Middani Thakara Loke Dhamma Bhadu Dukhankara Middati Dalarandihi Dukhamdu Buddhidabhasa Loke Dhadava Lili Komi Bola Loke Dhagava Dwenai Middani Thakara Middati Lupwe Bhyuba Wengwe Lame Nyede มามาตัตตวะตะฤอิมยะอเสบุอะมะเยชุงกากัมมังสวาทุกขังกะโรตุเลวันตานาเลชวยเปญนะลงเสวะลังลายะคุฉันตากอปิไลยะบาตุยังละเกวะเบิละมะคะอิยะโบชุมยะอะตะเยทุมบาบาเสตะติ เมตตาทีตะละรันทีเมตตาภวยละยะอิตะสังทีอย่างอวาโรภิเมตตาทีตะละรันทีเมตตาภวยละยะอิตะสังทีอย่างอวาโรทีพุทธิตะบงบงล้วนถ่องม้วนมะลาตฤฐิอกงทาอัสสะกะบะขิภวยปิภิไนตินิมยะสวาตัตตวาโรที ทุกขันตุโกสิกอิงกาปิยังวายุวันตาตะกวะฉันตาจะบาสิกังตะดีอาลันตะเตยเชกินตุลาสิเมียตองเสระกองยะเสเมนานัตตะเสจาวลามาสิจะติอนัตตะตัตตวะฤปิยังกิญญะเสโกสิญญะกิญญะเสโก ကိုယ်စိတ်နှပါချမ်းသာခြင်းနဲ့ပြည့်စုံကြစေလို့မေတ္တာတတ်ဖြင့်ပို့လို့ကြရအောင်အာလုံးမေတ္တာဘုရားဆောင်ရဲ့ပြင်းများပွင့်လို့ဆုံးပေးတဲ့နောက်တာတစ်ခေါက်စီတင်ကြီးတဲ့လိုက်ဆိုကြပြည့်တဲ့ကအာလုံးသုံးခေါက်စီတင်ကြီးတင်ရွတ်တိမေတ္တာပို့ကြရအောင်ကိုယ်စိတ်နှပါချမ်းသာခြင်းနဲ့ပြည့်စုံကြစေလို့မေတ္တာတတ်ဖြင့်ပို့လို့ကြရအောင်အာလုံးမေတ္တာဘုရားဆောင်ရဲ့ပြင်းများပွင့်လို့ဆုံးပေး
Yeah.
ရှင်ဘုံသားမှာဘုန်းကြီးတို့ဆေးရုပ်တွေဖြစ်မှာကြောက်လို့ခါစောစောတာတရားပွဲကိုဘုန်းကြီးတို့တော်တော်ညင်းထားတာအခုစိန်နေကြောက်တဲ့စိန်နေကြောက်ဒီရောင်းနဲ့ရှင်ဘုံသားမှာဘုန်းကြီးတို့ဒါဆေးရုပ်လေးလာရောင်းလာပါ
အဝေးရင်လို့အဲ့ဒါပြန်ဆိုလဲပြန်ရုံပဲဝမဲလူတွေခုနဲ့ဘာဘာရှိတော့ဘုန်းကြီးတို့ဆေးရိုးလေးနည်းနည်းရောင်းမယ်ပေါ့လေစိန်ကောင်းချောက်ကောင်းရောင်းနေရပ်ပဲမှာဒါဆေးရိုးကလေးလာရောင်းတာအဲ့ဒါခုနကစကားတော့ရှိတယ်ပေါ့လေစိန်ကောင်းချောက်ကောင်းရောင်းနေကြားထဲမှာဆေးရိုးတဲ့ကမ်းလာအလုပ်တယ်လို့အဲ့ဒီလူတော့မတွေ့ကြဘူးပါပဲ အဲ့ဒါဆေးရိုးတဲ့ကလည်းပဲရှူတတ်တဲ့ပုဂ္ဂိုလ်တွေအတွက်တော့သူလည်းပဲဘုဒ္ဓံလေဆေးလိုက်မကြိုက်တဲ့ပုဂ္ဂိုလ်တွေအတွက်တော့နှာခေါင်းမှုန်းသွားမှာပေါ့လေဆေးလိုက်ကြိုက်တဲ့ပုဂ္ဂိုလ်တွေအတွက်တော့လည်းဆေးရိုးမှဆေးရိုးတယ်လို့ဖြစ်လာတယ်တကယ်ဆေးရိုးမရတော့အုံနဲ့ရိုးတောင်ဆေးရိုးလောက်ရသေးတာအဲ့တော့ဒီကနေ့ညဘုန်းကြီးတို့ဆေးရိုးကလေးနည်းနည်းပါးပါးရောင်းအောင် ဘာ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 သာအာကရဏံကုသလသာဥပသမတာသစိတံပရိယောဒပနံအေတံဗုဒ္ဓနာသဗ္ဗနံသဗ္ဗဘာဘသံယုံမသောသွံခောယံတမှုအကုသောစုစုကိုအာကရဏံလုံးဝပြောင်းစင်အောင်ရှောင်ခြင်းတမှုမပြုမလုပ်ရခြင်း၎င်း ကိုယ်တလာသာကာမမေကုလောကမတိအစီအစီသမ्या ကုသလာကိုဥပသမတံတဆင့်တဆင့်ရင်းတထက်ခြင်းအောင်မလင့်ပုံသင်ပြီးဆုံးစေရခြင်း၎င်းသစိတပရိယောဒပနံမိမိစေရင်ဘုသေဝင်းသည့်ခိဝသင်အနေဖြူစင်စေရခြင်း၎င်းဝိဒ္ဒယေ၎င်း၎င်းနဲ့ဘယ်နှလုံးကြားလိုက်တယ်လဲ အဲအဲ့ဒါကြောင့်ပြောတာပါစေရောင်းတယ်လို့ဖြစ်နေတယ်သူတို့ကစိတ်ကြောက်လို့စိတ်ဝင်စားတာဘာဘာဘာသာယုံမသောသွန်ဟောရံသမှုအကုသို့စုစုကိုအာကရဏံလုံးဝပြောင်းစင်အောင်ရှောင်ခြင်းသမှုမပြုမလုပ်ရခြင်း၎င်းအကုသို့မှုတွေကမပြုနဲ့တဲ့ ကိုယ်သလသက္ကမမေကိုလောကဝတ္တိရှိရှိသမျှကုသလကိုဥပသမတတဆင့်တတဆင့်ရင်းတတခြင်းအောင်မလင့်ပုံသေးပြီးဆုံးစေရခြင်း၎င်းကုသိုလ်မှန်သမျှပြီးဆုံးအောင်လုပ်ကြ။သစိတပရိယောဒပနံမိမိစေရင်ဘုသေဝင်းသည့်ခယုသင်အနေဖြူစင်စေရခြင်း၎င်းစိတ်ကိုဖြူစင်အောင်ထား ဧတယေအဆုံးအမဘယ်နှခုလဲအကုသိုလ်မှန်သမျှမပြုနဲ့ကုသိုလ်မှန်သမျှပြုကြစိတ်ကိုပြုစင်အောင်ထားဧတကြီးအဆုံးအမဘယ်နှချက်ဘုရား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 ရှင်ရိုးစင်လာအတိုင်းဘာဘာဘာသာယုမသောသံဟောယံသမှုအကုသိုလ်စုစုကိုအာကရဏံ လောဝပြောင်းစင်အောင်ရှောင်ခြင်းတမှုမပြုမလို့ရခြင်း၎င်းကိုသလသာကာမမဟေတုလောကဝတိရှိရှိသမ्या ကုသလကိုဥပသမတတဆင့်တတဆင့်ရင်းတထရင်အောင်မလင့်ပုံသေးပြည့်စုံစေရခြင်း၎င်းသစိတပရိယောဒပနံမိမိစေရင်ဘုသေဝင်းသည့်ခယုသင်အနေဖြူစင်စေရခြင်း၎င်း ဧတံအကုသိုလ်ကံကုသိုလ်သွင်း၍စေရင်စင်ရောဤသုံးမျိုးသည်ဧတံကြီးသုံးမျိုးလဲပါဘယ်နှမျိုးလဲသုံးမျိုးပါဗျာဧတံအကုသိုလ်ကံကုသိုလ်သွင်း၍စေရင်စင်ရောဤသုံးမျိုးသည်ဘယ်နှမျိုးလဲသုံးမျိုးပါဗျာအကုသိုလ်ကံရမယ်ကုသိုလ်ရဲ့ပြည့်စုံရမယ်စိတ်ဖြူစင်ရမယ် ဧတံအကုသိုလ်ကံကုသိုလ်သွင်း၍စေရင်စင်ရောဤသုံးမျိုးသည်ဘုဒ္ဓနံခင်္ဃသေတုပွင့်တော်မူကြသည်ဆိုသောထောတ္တမြဖရာတိုင်းဤသာသနံလူရင်နှုံးပြထုံးအယဖြင့်သုံးရပါစေဆုံးမတော်မူကြပါပေသတည်း ဘုရားစုစုရဲ့အဆုံးအမ
အဲ့ဒီအဆုံးအမ3မျိုးဒီဘုသူအဆုံးမလဲဆိုရင်ဘုရားအဆူဆူရဲ့အဆုံးအမပါတယ်လေဘုရားအဆူဆူရဲ့အဆုံးအမဘုရားအမိရှိကြတဲ့ဘုရားပေါင်းဟာမရေနိုင်မတွက်နိုင်ပွင့်တော်မူခဲ့ကြပြီးပြီဖြစ်တော်မူခဲ့ကြပြီးပြီဘုရားလို့အမိတော်ရကြတဲ့ဘုရားအဆူဆူတို့ရှင်းရှင်းကဘုရားတွေနဲ့နောက်တော့ဘုရားတွေဆုံးမတော့မူရာဟာပြိတ္တာကြီးတဏှီလေးပဲတထက်သေးပဲရှင်းရှင်းဘုရားများဆုံးမဆုံးမတော့တဲ့အဆုံးမကိုနောက်နောက်ဘုရားတွေကဟောင်းနေဆိုပြီးတော့ပြောင်းပြစ်ပြင်ပြစ်ထာမျိုးပူရှင်နေဆိုပြီးတော့ထုတ်ပဲ့ပြစ်ထာမျိုးလူနေသေးတယ်ဆိုပြီးတော့ထမှန်ဖြစ်ဆွဲထာမျိုးဘုရားအဆူဆူရဲ့အဆုံးအမဓမ္မမှာဓမ္မသမိုင်းမှာမရှိဘူးအဲ့ဒါရာဧတံအကုသောကင်ကုသောသွင်း၍စင်ရင်စင်ရုပ်ဤသုံးမျိုးသည်ဘောဓနာအများသုံးစကလုံးနဲ့ဆိုထားတယ်အများသုံးစကလုံးဆိုတာပလူရကိန်းပေါ့ဘုဒ္ဓနာဘုရားတိုင်းဤလို့အဓိပ္ပာယ်ဘုရားသာဂေါရမဗုဒ္ဓသာလို့ဂေါရမဗုဒ္ဓတပါးတည်းဤဆုံးမှာမဟုတ်ဘူးမှန်ပါပါဘုရားတိုင်းဘုရားတိုင်းဘုရားတိုင်းပွင့်သမျှဘုရားတိုင်းရဲ့ဆုံးမှာအကုန်လုံးတူတူပဲအဲဒါကြောင့်ဗုဒ္ဓနိုင်ခင်ငါသက်တူပွင့်တော်မူသည့်စုစုထုံထမ်းမြဘုရားတိုင်းဤသာသနာလိုရင်းနှုံးပြထုံအရာဖြင့်သုံးကြပါစေဆုံးမှာတော်မူချက်ပါပဲသည်ပြိသာပန်တော်ကောင်းတို့ဇီရံတိဝေရာသရထသူစိတ်တံအထောသရီရံပိဇရံဥပေတိသတင်းသာဓမ္မောနဇရံဥပေတိတံတောဟဝေသဗ္ဗိပဝေဒယံတိပဒလမင်းကြီးကိုမြတ်စွာဘုရားမင်းတော်မူတဲ့ဇာတ်တခုရှိတယ်ဒကရောမင်းကြီးရဲ့ဟောဒီယထာယုံထဲမှာရှိဝဟာရယထာယုံဒီကနေ့ခဲ့လို့ပြောရင်တော့ကာထားတဲ့ garage ပေါ့ဗျာအဲ့ဒီကာတူလောင်တဲ့ဂူရောင်လေးကိုဘုရားကချွတ်သွားတာချမ်းချမ်းပါးပါးမင်းကြီးကိုပြောချင်တယ်ဒါကတော့မင်းကြီးရဲ့ဒီယထာတွေတူလောင်တဲ့ဂူရောင်မှာယထာဟောင်းတွေယထာဟောင်းတွေအများကြီးပဲဒီယထာဘသူယထာဒါဘေးလက်ထက်ကယထာဒီယထာကဘိုးလက်ထက်ကဒီယထာကဖေးလက်တဲ့ကဒီယထာကတပည့်တော်ငယ်ငယ်ကစီးတာဒီယထာကဒီထာတပည့်တော်အရွယ်လက်ကစီးတာဒီထာကဒုစီးနေတဲ့ယထာမလေးယထာတွေတန်းစီးထားရှင်းလိုက်တော့ပြိဿကြီးသူအရွယ်ငယ်ငယ်အရွယ်လက်လက်တုံးကစီးခဲ့တဲ့ယထာတွေကဘာဖြစ်နေလဲဆွေးနေကြတယ်မှန်ပါပါသူအဖေးလက်တဲ့ကယထာတွေဆွေးကုန်ပြီသူအဖိုးလက်တဲ့ကယထာတွေဘေးလက်တဲ့ကယထာတွေအဲ့ဒီယထာယုံနဲ့မယထာတွေကြည့်လိုက်ရင်အကုန်လုံးဘာဖြစ်နေကြသလဲဆွေးနေကြတယ်အဲ့ဒါကြည့်ပြီးတော့ဘုရားရှင်တော်မြတ်ကတရားတော်မင်းကြီးသင်ခုနင်းနေတဲ့ရွှေနန်းတော်ကြီးဟာဘသူဆောက်ပါလဲဘုရားတပည့်ကဆောက်ပါလဲဘုရားနင်းပေလက်ထက်ကနန်းတော်ကြီးကိုဆွေးသွားလို့ဖြစ်လိုက်ရအဖိုးလက်ထက်ကနန်းတော်ကြီးကိုဘိုးလက်ထက်ကနန်းတော်ဟာဘေးလက်ထက်မှာဆွေးသွားတယ်။ဒါဖြင့်ဘေးလက်ထက်ကနန်းတော်ကဘေးလက်ထက်ကနန်းတော်ကတော့ဘိုးလက်ထက်မှာဆွေးသွားတယ်။ဘိုးလက်ထက်ကနန်းတော်ကအဖေးလက်ထက်မှာဆွေးတယ်။အဖေးလက်ထက်ကနန်းတော်ကသူ့လက်ထက်ဆွေးတယ်။အဲ့ဒါကြောင့်ခုသူ့လက်ထက်နေနေတဲ့နန်းတော်ဟာသူဆောက်တဲ့အသစ်။နောက်သူ့သားနန်းတယ်လာလို့ရှိရင်သူ့နန်းတော်ကြီးဆွေးတော့ဖြဲ့ပြီးတော့သားကနန်းတော်သေးကိုဆောက်လိုက်အောင်ပဲ။အဲ့ဒါကိုကြည်ပြီးတော့မြတ်စွာဘုရားကအဟာရသာသမုတ္တိနံအိုမင်းမြတ်သူစိတ်တော်လောလောဆန်းကျင်စွာကုံသောရဇရတမင်းစည်းတဲ့ယထာတွေစီရန်တည်ဆွေးကုံညရယ်သူစိတ်တော်လောလောဆန်းကျင်ကုံသောရဇနိဝေတနာမင်းနန်းတော်ကြီးတွေစီရန်တည်ဆွေးကုံညရယ်သူစေတာလောလောဆန်းကျင်စွာကုံသောရာဇနိဝေသနာမင်းဒီပြည်တော်ကြီးတွေလည်းပဲ
ဇီရန်ဒီဟောင်းနွန်ဆွေမြပြစီကုံရတယ်ယထာရေဆွေတဲ့နန်းတော်တွေဆွေကုံနဲ့မြို့တော်ကြီးတွေဆွေကုံနဲ့နေပြည်တော်ကြီးတွေဆွေမြလို့ဘာဖြစ်လဲပြစီကုံရတယ်အထာသရီရံမိဇရံဥပ္ပေတိမင်းကြီးကိုယ်ကိုယ်ကိုပြန်ကြည့်တဲ့မင်းကြီးရဲ့ခန္ဓာကိုယ်လေးပဲဆွေမြပြီးတော့တရွေ့ရွေ့နဲ့အဲ့ဒါခရီးနင်းနေတာ မင်းကြီးရဲ့ခန္ဓာကိုယ်ဆွေးမြေခြင်းဆွေးမြေခြင်းခရီးနှင်နေတာမင်းကြီးရဲ့ခန္ဓာကိုယ်ခုခရီးတော်တော်ရောက်လာပြီပေါ်တလာမင်းကြီးကိုမြတ်စွာဘုရားကတကယ်တော့မင်းကြီးယထာတွေဆွေးတယ်လို့နန်းတော်ကြီးတွေဆွေးကုန်တယ်လို့မြို့တော်ကြီးတွေနိုင်ငံတော်ကြီးတွေဆွေးပြီးဟောင်းနှောင်းကုန်တယ်လို့မင်းကြီးရဲ့ခန္ဓာကိုယ်ကြီးလည်းအပြည့်နေတယ်ဆွေးနေတာ အဲ့ဒီဆွေးလင်းနေတဲ့သွားနေတဲ့ဒီခကြီးကတော်တော်ခကြီးရောက်ပြီအဲ့ဒီနေရာမှာဘုရားကမင်းကြီးကိုအသက်မမေးလိုက်လို့သာမေးလိုက်မယ်ဆိုလို့ရှိရင်ဘုန်းကြီးတို့ပြိဿစိတ်ကူးနဲ့မေးပြီးတော့စိတ်ကူးနဲ့ဖြေကြည့်မင်းကြီးရဲ့မျက်နှာအဲ့ဒီအချိန်မှလေဘူးသီးနေလှမ်းထားတယ်လို့ဖြစ်နေပြီတဲ့ရှင်းသွားရဘူးသီးနုနုနေလှမ်းထားဘယ်နဲ့နေလဲ အဲ့ဒါအိမ်ရောက်ရင်မှန်တဲ့ကိုမျက်နှာကိုပြန်ကြည့်ရအဲ့ဒါခကြီးတော်တော်ရောက်လာနော်မှန်ပါဗျာတဲတဲ့ဆိုရှိကိုကြီးတက်နေတာနောက်ပြန်ဆုံးလို့မရအောင်မှန်ပါဗျာခကြီးဘယ်လောက်ရောက်ကလေးကောသလမင်းကြီး95ပါဖရာသဘောပေါ့ခရီးကလည်းအဲ့ဒီနေရာတော့မမေးလိုက်ဘူးဒါပေမဲ့မေးကြည့်တယ်ဒါကြတော့မင်းကြီးသက်တော်ဘယ်လောက်ရှိကိုလေ95နာနေပါဗျာအာ ခရီးကဘယ်ဘက်ကိုနှင်းလာတာလဲဆိုသေမဲ့ဘက်ကိုနှင်းလာကြတာပေါ့ချီတက်လာကြတာသေတော့မင်းဆိုပြီးတော့ချီတက်လာကြတာခရီးဘယ်လောက်ရောက်ပလဲဆိုတင်း90ခရီးဟာခေါင်းကြီးတို့ဆိုလို့ရှိရင်ခု90ရှင်းနေခရီးရောက်သွားပြီဟုတ်လားအာချီတက်လာသေမဲ့ဘက်ကိုခေါင်းကြီးတို့ပြိဿကြီးပေါ့ကိုယ့်အသက်ကိုမေးပြီးတော့ငါခရီးဘယ်လောက်ရောက်ပလဲအာခရီးတော်တော်ရောက်နော်မှန်ပါဗျာ ခရီးတော်တော်ရောက်ကြောင်းကိုအဲ့ဒါမျက်နာကပြမယ်ခေါင်းကစပင်ကပြမယ်မျက်လုံးကပြမယ်သွားတွေကပြမယ်အဲ့ဒါတွေကခရီးရောက်လာတဲ့ပုဂ္ဂိုလ်တွေရဲ့အဲ့ဒါလက္ခဏာတွေကာရက်တာရစ်စတစ်ပေါ့ထူးခြားတဲ့လက္ခဏာနော်မှန်ပါဗျာခရီးတော်တော်ရောက်လာကိုရွှေဘုံသားကလူတွေတော်တော်ရောက်ပါလားခရီး ခီးတော်ပေါက်သွားပြီးတော့မှဓဘဝခရီးတစ်ခုဆုံးတော့နောက်တော့ခရီးတစ်ခုပြန်စနော်မှန်ပါဗျာပြီးတော့ကောသလမင်းကြီးကိုဘုရားမင်းနဲ့စကားတဲ့မှာဘလောက်ကောသလဲဆိုတော့ဒကာတော်မင်းကြီးအဲ့ဒီလိုနန်းတော်ကြီးတွေမြို့တော်ကြီးတွေဒေပြည်တော်ကြီးတွေယထာတွေကဆွေးပြည့်စည်သွား သင်္ခန္ဓာကိုယ်သင်ပြန်ကြည့်လေဆွေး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 ပြီးတော့သင်မဲမဲကိုသင်ခကြီးခပ်ပြင်းပြင်းနှင်းနေတာဖြီးဖြီးတော်မဟုတ်တော်တော်ကိုချင်းကနေပြီသို့တော်ဆိုပြီးတော့နောင်နာမှာတလုံးထည့်တယ်အထောသရီရမိဇရံဥပ္ပေတိသတ္တင်္စဓမ္မောနာဇရံဥပ္ပေတိသတ္တင်္စဓမ္မသူတော်ကောင်းတို့ရဲ့တရားကတော့ တဲ့ဇာဓမ္မသူတော်ကောင်းတို့ရဲ့တရားကတော့ကုဒါစနံဘေသောအခမြဇရံဆွေမြေရွေရွင့်အုံမင်းနဲ့ဆိုရပြေမျိုးကိုနာဥပ္ပေတိမရောက်ဘူးတဲ့မှန်ပါဗျာသူတော်ကောင်းတို့ဤတရားရိတ္တကြီးပါတရားသူတော်ကောင်းတရားပါဗျာသူတော်ကောင်းတို့ဤတရားကတော့ဘယ်တော့မှမဆွေးမဟောင်း ဘာရည်သာဆွေးဟောင်းနေတာလဲဆိုလို့ရှိရင်သူတော်ကောင်းတရားနဲ့ကင်းတဲ့အရာဝတ္ထုတွေအကုန်လုံးဟာဆွေးနေကြတယ်ဟောင်းနေကြတယ်သူတော်ကောင်းတရားသည်ဘယ်တော့မှမဆွေးဘူးမအိုးဘူးစပ်လိုင်းဓမ္မနိဗ္ဗာန်ဒီကေသူတော်ကောင်းတို့ရဲ့တရားသည်ဘယ်တော့မှဆွေးတယ်လို့မရှိဘူးခုဘုန်းကြီးတို့ပြောပြနေတာသုံးအမှသုံးခုနော်တမန်ပါဗျာတိကမကောင်းမှုမှန်သမျှမပြုကြနဲ့
นึกกามุมันเหมยอยู่ไล่จ้ะอลอศีลเล่นล้วยกูเอาบาตาเปลี่ยนเองเอ้อล่ะคุณน่ะก็ศีลละได้ပြောนี่တော့น้าได้พูดต้องแค่ตาบาบาบาตายุมมาตนตนโหยังตมุอกุโตสุสุก็อากระณะลงว่าเปลี่ยนศีลอ้องช่องจินตมุมาอยู่ไม่รู้อย่างจินละก็ กุตละตากามะเมกุลโลกวะติชิชิตะเมกุตละโกอุปะตัมมะตะตะสินตะตะสันยินตะตะยินหามะเล่นปองเตปิสงเสยะจินละกาโลละลิมัจจะซัมมามะก้าวมุมะตะเมมะปิจะเนเอริซิมเปาท์ to understand no very easy to understand งาเลบุล้วยบะธรรมะกะโลเอลุล้วยๆลีเบะ ธรรมะก็တော့အဲ့ဒီလိုပဲလွယ်လွယ်ကလေးပဲရိုးရိုးကလေးပဲဒါပေမဲ့ဓမ္မကိုလေ့လာတဲ့ပုဂ္ဂိုလ်ကြီးကျန်စီတဲ့ပုဂ္ဂိုလ်ကြီးကြီးရှုတဲ့ပုဂ္ဂိုလ်ကြီးသုံးသတ်တဲ့ပုဂ္ဂိုလ်ကြီးဖွေးရှားတဲ့ပုဂ္ဂိုလ်ကြီးကခက်နေတာဓမ္မကလွယ်လွယ်လေးဓမ္မ is very active အလွန်တွက်လက်တဲ့ဓမ္မဟာပေါ်ပါတယ်ဘတ်ဒ်ပီပယ်စ်အဗေရီဒေါ့ လူတွေကတော့အလွန်ထိုင်းတယ်ဘိက္ခုနာရဒဆိုတဲ့ဆရာတော်ကြီးဟောပြောပွဲတစ်ပွဲမှာပြောတာခွန်ကြီးတို့တက်တန်းထောင်ရင်းနဲ့မှတ်သားမိလိုက်တယ်ဘိက္ခုနာရဒဆိုတော့ရှီလန်ကာကခုလွန်တော်မူသွားချာဆိုခြင်းမရှိတော့သူရေးသွားခဲ့တဲ့ကျမ်းစာဟာအပမာအချိန်များစွာရဲ့ရဲ့ဟာလဲဆိုဘုဒ္ဓရှင် in a nutshell ဆိုတဲ့စာအုပ်ကလေးအဲ့ဒါဆိုရင်ဒီလိုပြောတယ်ဓမ္မဟာအလွန်သွက်တယ်တဲ့ဓမ္မကျင့်မဲ့လူတွေကအလွန်ထိုင်းနေတာဘာကအလွန်သွက်လက်နေလဲသမာဓိပါပဲအဲ့ဒီဓမ္မကိုကျင့်မဲ့ပုဂ္ဂိုလ်တွေကတော့သိထိုင်းတာပဲတဲ့ဒီလိုပြောတာပဲဘုရားတို့ပြိတ္တာကြားရင်လည်းလက်ခံထားပေါ့ဟုတ်လားအဲ့ဒါဟုတ်နေတယ်ဆိုလို့ရှိရင်လည်းဓမ္မနဲ့အတူတူကိုယ့်ပေါ်ကိုယ်အောင်အဲ့ဒါလုံးလိုက်ကြ
ဘာမှမရှိဘူးအဲ့ဒါဘာမှအစိတ်ဆိုးကြလည်းမလို့ဟုတ်လားအဲရပြည့်ကြလည်းမလို့မကြိုက်တာမကြိုက်ဘူးပဲကြိုက်ရင်တော့အဲ့ဒါလိမ့်တာပေါ့ဓမ္မကအဲ့ဒီလိုလွတ်လိုက်ကိုမင်းကြီးအများစွာဖျားပြောတယ်တခါတော့မင်းကြီးအရာဝတ္ထုအားလုံးတို့ဟာတရွေ့ရွေ့နဲ့ဘာပြည့်နေလဲဆွေးပြီးတော့ပြည့်စည်းမဲ့ဘက်ကိုအပြင်းထန်ရှိတတ်နေကြ ဘေဒောအခါမှာမဆွေးတာမဟောင်းတာကတော့သူတော်ကောင်းတရားဘေဒောမှာမဆွေးသောမဟောင်းသောအရာဝတ္ထုတွေဘာလဲဆိုရင်သူတော်ကောင်းတရားကုစကားသုံးခုမှတ်လိုက်မကောင်းမှုမှန်မများမပြုချင်အဲ့ဒီစကားလုံးကိုလွန်ခဲ့တဲ့ကပကပအသင်ရှိအတန်တတို့က ဘုရားစုစုပြောခဲ့တယ်ဒီနေ့ဘုရားတွေလည်းပြောတယ်နောက်ဘုရားတွေလည်းပြောပါဘယ်တော့ပြောပြောအဲ့ဒီစကားကပြိတ္တရရုံမသွားဘူးဆွေးမသွားဘူးဟောင်းမသွားဘူးဒါကိုပြင်ဆင်ဖြည့်ဆွတ်စရာဘာမှမရှိမှမထင်ဘူးမှန်ပါဗျာမကောင်းမှုမှန်သမျှမပြုချင်ဘူးဘာပြင်စရာလိုသေးလဲဒီထက်တော်တော်ပါဗျာနောက်ပိုင်းနေ့ကြာထပ်ပြောမလဲပြောချင်တိုင်းပြောအသစ်ပဲဖြစ်နေအောင်ပါပဲမှန်ပါဟုတ်လားမှန်ပါဗျာ လကနေ့သမ်းပေါင်းများစွာတို့ဟာပြောဆိုခဲ့တဲ့ဒီစကားဟာဒီကနေ့ပြောတော်လဲတာအသစ်နောက်အနာကကပကပနှစ်သန်းနဲ့ချီကြာကျင်နေကြကပတွေသန်းချီပြီးတော့ကြာကျင်နေကြဒီစကားမျိုးပြောတတ်တဲ့ပုဂ္ဂိုလ်ပေါ်လာလို့ထပ်ပြောရင်အသစ်ပဲဖြစ်နေအောင်ပါပဲမှန်ပါဗျာဘယ်တော့မှမဟောင်းတာကတော့ဘာလဲသုရောကောင်းတရားဘယ်တော့မှမဟောင်းတာဘာပါလဲလဲသုရောကောင်းတရား ဘေဒောမမဆွေးရာကတော့သူတော်ကောင်းတရားရှင်းဆက်ပြောမယ်ဆိုရင်ဘေဒောမမသီရာကတော့သူတော်ကောင်းတရားအဲ့ဒါကိုပါဠိလိုပြောမယ်ဆိုရင်အဇရာမရဏဓမ္မမအိုသောမနာသောမသီသောအယံဝတ္ထုသည်ပါလေသူတော်ကောင်းတရား အဲ့ဒါကြောင့်မိမိရဲ့ကိုယ်ထဲမှာသူတော်ကောင်းတရားကိုအပြည့်ထဲလိုက်လို့ရှိရင်ကိုယ်လည်းပဲဘာဖြစ်လဲမအိုမနာမသိဘူးဒါဖြစ်တာဟုတ်လားမှန်ပါဗျာ
เอราดูระกองเตียดูระกองสกากูผู้บ่าวนี่โปรดท่านจีอ่ะต้องงอเปียบาระติกะมะกองหมู่ก็ไม่ปิจาเนกะกองหมู่มันตะมะปิไล่จาต้องไส้ก็ชุเสอองทาอีต้องบาพยาตาตนะหรอล่ะครับไอ้ต้องกูนี่พยาไรส่งมาเลยส่งมาဒါဘာသွားခက်တယ်လဲဆိုတော့ဓမ္မ is very active people's very down ဆိုတဲ့အသေးလေးကဘာသွားခက်တယ်လဲလို့ဆိုမကောင်းမှုမပြုနိုင်လို့တော့ပြောပြီမကောင်းမှုကဘာတွေလဲအဲ့ဒီကြတော့မှအဲ့လူတွေက down ဖြစ်သွားတော့ထိုင်သွားတယ်မကောင်းမှုကိုမသိတော့အဲ့လိုဖြစ်သွားကောင်းမှုကိုပြုလိုက်ကြကောင်းမှုကဘာတွေလဲဟောကောင်းမှုလည်းမသိကြစိတ်ပြုရှင်အောင်လို့ how to purify the mind နားမလည်ကြတော့အဲ့ဒီကြတော့ကလူတွေဘာဖြစ်သွားဒါထိုင်သွားဓမ္မကသောသောလည်းလည်းရှိပြီအဲ့ဒီဓမ္မကိုလေးလံတဲ့ပုဂ္ဂိုလ်တွေကဘာဖြစ်လဲမကောင်းမှုလည်းမသိဘူးကောင်းမှုလည်းမသိဘူးဟုတ်လားစိတ်ပြူစင်အောင်လုပ်ရမယ်နီးလေမသိကြဒီလိုဖြစ်ကြအဲ့တော့ကောင်းတာနဲ့မကောင်းတာကြီးဒီနှစ်ခုလောက်တော့သိဖို့တော့ကောင်းတာပေါ့ဗျာဟုတ်လားမှန်ပါပါဗျာအဲ့ဒါဓမ္မသိလိုက်ရင်အဲ့ဒီအသိကိုရလိုက်တာနဲ့ဒီလူရဲ့ခန္ဓာဟာပြိတ္တကြီးဘယ်တော့မှမဆွေးတော့ဘယ်တော့မှမအိုတော့ဘုရားကောင်းဓာတ်ဟာဘာဖြစ်လဲသူ့ရဲ့ခန္ဓာနဲ့ကိုယ်ရဲ့ကိုဝင်သွားပြီဆိုလို့ရှိရင်သူကဒါမဩဃနာမသိပဲဟုတ်လားမှန်ပါဗျာဘာဘာပတ္တံမကောင်းမှုမန္တမြတွေကိုအဂရဏံမပြုကြနဲ့ကိုယ်သရတာကောင်းမှုမန္တမြတ်ကိုဥပသမထပြည့်စုံအောင်စုဆောင်ကြအာစိတပြိယောဓပနံမိမိစိတ်ကိုတန်ရှင်းအောင်လုပ်လိုက်ကြအေတံအဲ့ဒီမကောင်းမှုကိုမပြုခြင်းကောင်းမှုကိုပြုခြင်းစိတ်ကိုတန်ရှင်းအောင်ထားခြင်းဆိုတဲ့ဤသုံးမျိုးသည်ဗௌဒ္ဓနာဘယအဆူစုတို့ဤပါဒနံလိုရင်းနှုံးပြထုံးအရာဖြင့်သုံးကြပါစေဆုံးမတော်မူချက်ပါပေသတည်းမကောင်းမှုဆိုတာဘာများလေလို့ဘုရားတို့ပရိသတ်မေးเสียရှိတယ်ကောင်းမှုဟာဘာများလဲလို့လည်းမေးเสียရှိပါတယ်စိတ်ကိုတန်ရှင်းဖြူစင်အောင်ဘယ်လိုလုပ်ကြမလဲလို့ဒါလည်းမေးเสียရှိပါတယ်ဓမ္မနဲ့ပတ်သက်တဲ့အပိုင်းပေါ့ဟုတ်လားမှန်ပါဗျာဒီလိုမကောင်းမှုဆိုတဲ့ဥစ္စာကအတူလေးပရိသတ်ကြီးချုံးပြီးတော့လုံရင်းလေးမှတ်ရမယ်ဆိုလို့ရှိရင်လောဘရဲ့ဒေါသရဲ့မောဟထို၃ခုကိုအကြောင်းရင်းပြုတ်ပြီးတော့ဖြစ်ပေါ်လာတဲ့ action ၃မျိုးဟာဒါမကောင်းဘူးလောဘဒေါသကိုအခြေခံထမ်းပြီးတော့ဖြစ်ပေါ်လာတဲ့အမှုအရာ၃မျိုးဟာဒါမကောင်းဘူးအမှုအရာ၃မျိုးဆိုတော့ကာယကံဝစီကံမနောကံဟုတ်လားမှန်ပါဗျာဒါ action ၃ခုမာသောသူက origin ဖြစ်နေလဲဆို originated and greedy hatred and delusion အဲ့ဒီသုံးခုမှာ origin ဖြစ်နေပြီးတော့အကြောင်းရင်းအမြစ်တွဲပြီးတော့မှပေါ်လာတဲ့ကိုယ်မူရာနှုတ်မူရာစိတ်မူရာဒီသုံးမျိုးဟာမကောင်းဘူးပြိတ္တအကျဉ်းချုပ်ပြီးတော့ဒီလောက်တော့အလုံးသိထားပါတယ်မှန်ပါဗျာလောဘကိုခြေခံပြီးတော့ဖြစ်လာတော့ကိုယ်နှုတ်စိတ်ဒေါသကိုအကြောင်းပြုပြီးဖြစ်လာတော့ကိုယ်နှုတ်စိတ်အမှုရနော်အေးမောဟကိုအခြေခံပြီးတော့ဖြစ်လာတယ်ကိုနှုတ်စိတ်ရဲ့အမှုရဒီ action သုံးခုဟာဘာဖြစ်လဲမကောင်းဘူးပဲ it is evil ဒါတွေဟာ evil မကောင်းတာဒါပြန်ကောင်းမှုကဘာလဲလို့ဆိုလို့ရှိရပရိသတ်ကြီးဘောင်းမြန်လေးပြန်စဉ်းစားလောဘရဲ့ဘောင်းမြန်သည်အာလောဘဒေါသရဲ့ဘောင်းမြန်သည်အာဒေါသမောဟရဲ့ဘောင်းမြန်သည်အာမောဟနော်เออน้องกรีลောบะไม่ရှိဘူးลောบะမရှိုံတင်မဟုတ်ဘူးသူကဘာဖြစ်လာလဲဆိုတော့ကိုယ်ပိုင်ထားတဲ့ကိုယ်ကံကိုညာကိုယ်ဝိရိယနဲ့ရှာထားတဲ့ကိုယ့်ရဲ့ပိုင်ဆိုင်မှုကိုယ့်ရဲ့ possession တွေကိုသူတော်ဘာနဲ့ဝင်ငှခြင်းနဲ့ဆိုတဲ့စိတ်အလောဘကအဲ့ဒီထိသွားကိုယ်ပိုင်ထားတဲ့ပိုင်ဆိုင်မှုမန္တမယကိုကိုယ့်ကြီးမစားဘဲနဲ့မလုပ်မလဲဝင်ပြီးခြင်းနဲ့ဆိုတဲ့စိတ်
any way be lure, a loba, she can be the pillar, a muyariga, a congi. Now, a doba, Marele? A doda, son, no hatred. Bet that doa go, but mamomu, sure, save you. Badu, but mamoma, sure, save you. Mamo, young, and mahobe, eh? Badu, ye, gong, jugu, masu, nasaune, mesure, a senti, jawa. อโดทะนะคุเนาะมาแล้วครับอโดทะเยนี่เบิกก็บดุโกมามะม้งบ่ครับถ้าหลอดติ๋มเด้ล่ะมะม้งยงเนี่ยมะหุบเป็นเนี่ยบดุเยก้องจุโกมะสู่งาลุกไปไหนเด้เอ้อนี่โลสิ่งမျိုးကိုฉิกันပြီးတော့ဖြစ်လာတဲ့ကိုမူရနှုတ်အမူရတွေဟာအကောင်းကြီးပဲเนาะနောက်တစ်ခုကဘာလဲလဲအမောဟဘာလဲအမောဟ อโมหะဆိုတာကนอนดิลูชั่นมัตตุยเวหูတဲ့โมหะဆိုတာကစိတ်တွေးဝေထိုင်းမိုင်းတာอโมหะဆိုတော့မတွေးဘူးတွေးခြင်းမရှိဘူးအမှားရဲ့အမှန်ရဲ့အကြောင်းရဲ့အကျိုးရဲ့အကောင်းရဲ့အဆိုးရဲ့လို့မသိတတ်တဲ့သဘောဟာအမောဟအမှားနဲ့အမှန်ကိုဖွဲ့ပြီးတော့မသိတတ်ဘူးအကြောင်းနဲ့အကျိုးကိုမသိတတ်ဘူး အကောင်းအဆိုးကိုမသိတာအဲ့ဒီမသိမှုလေးမှန်မှန်အကြောင်းအကျိုးအကောင်းအဆိုးကိုမသိမှုလေးကိုပါခေါ်လဲမောဟဟုတ်လားမောဟအိဂနိုရန့်အဲ့ဒီအမှန်အကြောင်းအကျိုးအကောင်းအဆိုးကိုသိတယ်လို့ဆိုလို့ရှိရင်ကြောင်းမှန်ပြန်လိုက်အမောဟနော်အဲ့တော့သူစိတ်ထဲမှာဘယ်တော့မှဒေါ့မဖြစ်ဘူးဝေပရင်းမရှိဘူးနော်ဒီလူရှင်းမရှိဘူးအီလူရှင်းမရှိဘူး စိတ်ကဘာဖြစ်အမြဲတမ်းကြည်ပြီးတော့ထက်အမှန်မှန်အကြောင်းအကျိုးအကောင်းဆိုးတွေကိုဝေဖန်ပိုင်းခြားပြီးတော့သိတတ်တဲ့စိတ်အဲ့ဒီဥစ္စာကိုအများခေါ်တဲ့အခေါ်ရင်ပညာဟုတ်တယ်လဲပညာပါတယ်အဲ့ဒါကြောင့်အမောဟဒုမဟုတ်ပညာကိုအခြေခံ၍ဖြစ်လာသောကိုမူရနှုတ်မူရစိတ်အမူရမှန်သမျှဟာဘာဖြစ်လဲအကောင်းပဲတဲ့ တယ်လောက်တော့သိဖို့မကောင်းလားမှန်ပါဗျာဒါပေမဲ့ကဘာရှိတဲ့လူတွေကအဲ့ဒီလောက်တော့မှမသိတဲ့လူဟာကဘာမှအများကြီးပဲအများကြီးပဲအဲ့လောက်ကိုမသိကြတဲ့လူတွေဘုရားတို့မကြသေးခင်လေးကွာခဲ့တဲ့ခရီးတစ်ခုပေါ့အဲ့ဒီခရီးမှာဣဇင်းနဲ့ဣဇရေပေါ့ဘုရားတို့သွားကြမကြခင်ဣဇင်းမှာ อิสราเอลနိုင်ငံတယ်လီဗီယံမှာဘုန်းကြီးတို့တရားဟောနောက်ပြီးတော့ယူနိုက်တက်အာရဗ်အီမရိတ်UAE အဲ့ဒီနိုင်ငံရဲ့မြို့တော်ဒူဘိုင်းအဲ့ဒီမှာကတော့သေသေးချာချာချင်းပြီးစီစဉ်တဲ့တရားပွဲမဟုတ်ဘူးဆာပရိုက်ဟာတီချင်းပါအမမတင်လေးတကားလေခေါ်လိုက်ရတယ်တရားပွဲဘုန်းကြီးတွေတဲတဲ့ဟိုတယ်မှာနေ့လည်ကင်စားတော့ ဒီလေသာစားပြီးတော့ပန်းဖြေတန်းနေလို့ပြီးတော့ရေမို့ချိုးပြီးတော့ကင်မရာနဲ့လက်ပိုင်ပြီးတော့ဘုန်းကြီးကထွက်တယ်မြို့ထဲလက်ပြီးတော့တင်စီတစင်းနဲ့ဒီလက်ပင်လဲကန်းကြီးလေးကအဲဒီလက်ပင်လဲမဟုတ်ဘူးဒီနဲ့တဲ့အာရအီမာရီဟိုဂျူဘိုင်းရဲ့မြို့ကန်းကြီးကရက်စီရဲ့ကန်းကြီးအဲဒီရက်စီကန်းကြီးပင်လယ်နီရဲ့ကန်းကြီးလေးလှတယ်ဘောပန်းဖြေလေးခဏသွားပြီးတော့ဓာတ်ပုံလေးပါလေးရိုက်လို့ဆို ကင်မရာကင်ထွက်လာစောနေသေးလို့နေကပူရာနဲ့အဲ့တော့ဟိုတယ်ရဲ့ဒီအဲကန်းလေးမှာအလက်ခံမှာထိုင်းနေတယ်လူသုံးယောက်မင်းသားလားထိုင်ကြတယ်ကိုလိုပဲအကြံတူးနေတယ်သူတို့သုံးယောက်ထွက်မလို့တဲ့စောသေးတဲ့ဆိုပြီးတော့လားထိုင်အဲ့ဒီထဲမှာတယောက်သောသူကတောင်အာဖရိကကတောင်အာဖရိကကပြင်မဲ့သူချင်းယောက်ျားကောင်းတာရှိတယ်နော်ခေါင်းကြောင်းနေအောင်ရှိတာဟောပါပါသဘင်မရှိဘူး ไม่เป็นไรเลยไม่เล่นอ๋อตุ๊ตองอเมริกาลาบาตะบี้หยองมั้ยนะเอาไปมาเบต้ามาแทงเนี่ยหลูไม่อยากเมเลยเค้าก็เบยอ่ะเลยสอจุตุก็รอเนี่ยบีโรกัลลาจ่าลิบานอนอ่ะลาดาก็รอเมริกากัลลาเนี่ยอีจูไบมาแยกไปแล้วลิบานเปียงสุบิแล้วบีโรก็ตั้วจ่าไปแล้วตัวเราก็เลยบ่นยิปลานเลยเชิญพระบ่เป็นอ่ะเลยผมมาเปียวๆนี่ล่ะเนาะเชิญพระเจ้าสอแล้วแหว่อยู่ brown แม้ตัวไม่เห็นเนาะอยู่ตะลงอ่ะเลยตะชาบ้าเปล่าซะไม่ใช่เชิญพระก็ไปอ่ะอ่างาผมมาบีอ่ะล่ะ
ဒါပေမဲ့ကြည်ရအထူးတော့ထူးဆန်းနေကြတယ်အဲ့ဒါခင်ဗျာဘာမှပြမဘာလုပ်တယ်အဲ့ကျငါတော့ဘုန်းကြီးပဲကွာအာဘာမှပြကဘာမှလူမျိုးတွေကျိုးတော့မတွေ့ဘူးဗျာတဲ့တခါမှဒီလိုပဲခင်ဗျားလိုပဲဒီလိုအဝတ်တွေဝတ်ကြတာလားဟုတ်တယ်လို့ပြောထားတယ်အမဘောလုံးဘုန်းကြီးဝတ်ကြနော်အဲ့တော့လာမလူတွေဝတ်တဲ့အဝတ်နဲ့ဘုန်းကြီးဝတ်တဲ့အဝတ်ခွဲပြီးတော့ရှင်းပြရတာပေါ့ဗျာအဲ့ဒီဘီရော့ကလူနှစ်ယောက်အာခင်ဗျဘုရားဘာသာဘုန်းကြီးတပါရှားရှားပါပါဗျာတဲ့ UAE မှာလာတွေ့တယ်ကျုပ်ဖြင့်တွေ့လိမ့်မယ်လို့ဘယ်လို့မှထင်ကုန်မထင်ဘူးဘုရားသခင်နဲ့တွေ့ဖို့ဆိုလွယ်ကူလွယ်လေးအောင်မယ်လို့ထင်တယ်တဲ့ဘုရားဘာသာဘုန်းကြီးဒီလာတွေ့ဖို့တော့တော်တော်ခက်တဲ့ကိစ္စအဲ့ခုခင်ဗျားနဲ့တွေ့ရတာဗျာတဲ့ကျိုးတို့ဘုရားနဲ့တွေ့ရတဲ့အချိန်ကြီးတယ်အဲ့တော့ကျုပ်တို့နည်းနည်းမေးချင်တယ်တဲ့သောသားမအေးမေးခင်ဗျာဗုဒ္ဓရဲ့အဆုံးအမတွေကခင်ဗျာသင်ထားသလားကြည့်ကြည့်ပါစိတ်ဆိုးမဲ့ဆိုရင်တော့ဆိုးစရာကြီးပေါ့နော်သင်ထားသလားအေးငါသင်ထားတယ်သင်ထားလို့ရှိရင်အဲ့ဒါတွေရှင်ပြပြန်ပြီးတော့ဟောနိုင်သလားဓမ္မတရားဟောဘုန်းကြီးကိုလာမေးနေအေးဟောနိုင်ပါလေကျန်နေကြတယ်ပြီးတော့မဟွိုင်းတူယူအက်စ်မီဆက်ရှိ question မင်းကဘာဖြစ်လို့ဒီပေးခွန်နှစ်ခုမေးတာအစ်ဆိုသင်မထားဘူးဗျာအစ်ဆိုသင်ထားပြီမဲ့မဟုတ်တာဘူးဗျာအဲ့ဒါကြောင့်မလို့ရှင်မြတ်သင်ထားလားဟောတာသလားမေးရတာသူတို့ကဟောခိုင်းလို့တယ်ခင်ဗျာသင်လည်းမထားဟောလည်းမဟုတ်တာပဲနဲ့ဟောသားမှဆိုရင်ခင်ဗျားကိုကျိုးတော့တက်တက်နှိမ့်ဆက်တယ်လို့ဖြစ်နေမှာဆိုလို့အဲ့ဒါကြောင့်မလို့ဒီနှစ်ခုကိုအရင်မေးရတာပါဗျာတဲ့ဒီအချင်းနှစ်ခုနဲ့သင်လဲသင်ထားတယ်ဟောလဲဟောတတ်တယ်ဆိုတော့အရင်ချင်းနဲ့ခင်ဗျားမှာပြည်စုံပြီးသားဆိုလို့ရှိတို့တို့မင်းမိတဲ့မင်းကောင်းကြောင့်ခင်ဗျားမှာထိခိုက်တယ်သိခံခွင့်လို့ပါဗျာမဲတောင်းမှန်ပါကြတယ်နော်အဲ့တော့ကိန်းတာဖြစ်ရင်မင်းတို့ငါပါမင်းမလဲပြောဘုရားရှင်တော်ကဘာရီပြောသွားတယ်လေဘာသဘုရားထော့ဆိုတာဘာတားတဲ့ဘုရားစတိချင်ဘာလို့ပြောသွားတယ်အဲ့ဒါလေးကိုကျုပ်တို့တူတူလေးပြန်ပြောပြပေးစမ်းပါဆိုတော့ဘုန်းကြီးတို့ပြောပါတယ်ကောင်းပြီတို့ဗုဒ္ဓပြောသွားတယ်စကားကဟာမင်းငါပါရင်ပြောရတဲ့တရားပွဲဆိုတော့ပါဒါတူတူပဲပြောမယ်ဆိုပြီးတော့ပြောပါတယ်သဗ္ဗပပတ္တအခရဏံကုသလံတဥပသမဇာသစိတံပရိယောဒပနံဣတံဗုဒ္ဓနာသာသနံယူပိုင်းသွားပြီအဲ့ဒီအံမျိုးနဲ့တော့ပဲရွတ်လို့ဖြစ်မှာလေတော့နော်တော့ရွှေဘုံသာဘုလို့ရွတ်လို့ရတယ်ဘုံမှာတော့အဲ့ဒီလိုလေပေါက်တော့သွားရွတ်နေဘာမှတော့သိမှာမဟုတ်ဘူးသာဝပပသအာဂရဏံကုသရသဥပသမန္တသစိတံပရိယောဒပနံဣတံဗုဒ္ဓနာသာသနံသဘာဝပပသအာကရဏံပရိသတ်ကြီးခုနကဘာပြောထားသလဲမကောင်းမှုမှန်သမျှမပြုကြနဲ့ဟုတ်လားမှန်ပါဗျာ not to do any evil ကိုယ်သလားဗာကောင်းမှုမှန်သမျှကိုဥပသမတာပြည့်စုံအောင်ကျင့်လိုက်ကြကောင်းမှုမှန်သမျှကိုဗာတဲ့ပြည့်စုံအောင်ကျင့်အေးကောင်းမှုတွေကိုအပြည့်အစုံလုပ်ကြ to do all god အစိတပရိယောဓပနံမိမိစိတ်ကိုပြုစင်အောင်ထားလိုက်ကြမိမိစိတ်ကိုဗါတဲ့ပြုစင်အောင်ပါ to purify the mind ဘယ်နှလုံးလဲ not to do any evil မကောင်းတာတွေမလုပ်ကြ to do all god ကောင်းတာတွေအလုံးလုပ်လိုက်ကြTo purify the mind, say go, tan shen chu siyong tha. Then alone ba? These are the teaching of all Buddhas. Era di ha. Buddha dang ye song ma ve. Bibi diyawa bibi. Bibi shivong na diyawa. Haya diyaro go ato song piyo yin prita ye. Dhawe kong bibi. This is the teaching of the Buddha in summary. Da bhaya shin ye so ma do Buddha ye so ma chin chuk da ve. Finish my teaching lo so. Thulu ga nge pi lo thai khong le ngai. Yao yao le chi ni. What is evil? What is evil?
มะก้ามุสระบาเลยมะก้ามุนี่บ่รู้จักเนี่ยลูกบอกบาเลยมะก้ามอายุอักอายุอักเนี่ยแม่เมยกว่าอัจฉิญญะตัวรู้ข้องใหญ่จ้ะมะก้ามุนี่บ่รู้เนี่ยลูกบอกเลยก้าวหน้านี่ลูกจักรู้สุดเลยมะก้ามุหะบาเลยกัดเออปิปัสสะ ဒီကနေ့ဘုန်းကြီးတို့ပြိဿကဒါသိတဲ့ဆိုလို့ရှိလုံလောက်ပြီလုံလောက်ပြီဘဝမကောင်းမှုတွေကိုမလုံးနဲ့ဘာတွေလဲမကောင်းဘူးကောင်းမှုတွေကိုလုံးလုံးလိုက်ကြကောင်းမှုဆိုတာဘာတွေလဲစိတ်ကိုပြုစင်အောင်ထားဘယ်လိုလုပ်ဒီစိတ်ပြုစင်အောင်ထားဆိုတော့ဘုန်းကြီးကအေးမင်းအဲ့ဒါမသိဘူးလားမကောင်းတာကိုလည်းမင်းမသိဘူးလားသိဘူးတဲ့ ကောင်းလာကောင်းမသိဘူးလားသိဘူးတဲ့စိတ်ကိုပြုစင်အောင်ထားဆိုတာကိုဘယ်လိုလုပ်ထားမလဲအဲ့ဒီနီးကို we don't know the method how to purify the mind စိတ်ပြုစင်အောင်ထားမယ်နီးလေကျုပ်တို့မသိဘူးโอเคမသိဘူးဆိုလို့ရှိရင်ပြီးတော့အချိန်ပေးရမယ်နောက်ထပ်၅ခုနာယူွက်ပြီးနိုင်ရင်လားပြီးနိုင်ပြီးနိုင်ရင်ငါရှင်းပြဆိုပြီးတော့ဘုန်းကြီးတို့ပြောပြတယ်ဘာပြောမလဲဆိုတော့မကောင်းမှုကိုယ်နဲ့အချိန်ကပရိသတ်ကိုပြောတာသိပြီနော် လောဘဒေါသမောဟကိုအခြေခံပြီးဖြစ်သမျှဘာလဲလဲမကောင်းဘူးအလောဘအဒေါသအမောဟကိုအခြေခံပြီးပြုသမျှပြောသမျှကြံသမျှဟာကောင်းတယ်စိတ်ဖြူစင်အောင်ဘယ်လိုထားမလဲဆိုရင်တော့ကမ္မထနဲ့ဝိပဿနာဒေသကြီးလုံလောက်ရလားကဲလုံလောက်ရင်တရားသိမ့်မယ်အဲ့ဒါဂျူပိုင်းတရားပွဲတော့ဒါပဲ ဒီတော့မကောင်းမှုကိုအနည်းနည်းလေးဘုန်းကြီးတို့ commentary လေးလုပ်ပါဦးမယ် let me know that you are commentary what is the evil မကောင်းမှုနဲ့ပတ်သက်လို့ရှင်ပြ commentary ပေးပါဦး commentary ဆိုတာဘုန်းကြီးကြောင့်ပြောပြောရင်အထက်ကဒါဖွင့်သလိုဖွင့်ပါဦးပေါ့ဗျာ commentary ဆိုတာတက်ကဒါနည်းနည်းအဓိပ္ပာယ်ဖွင့်ပါ okay ကောင်းပြီဒါဆိုအမင်းတရားမတ်တာငါတို့စင်ရင်တဲ့တစ်ခါပြေချာပြောမယ်အမင်းရေးမှသူဆိုတော့သူရေးတယ် Killing is evil. No? But Chenha Damagamu. But Chenha is the Diame. Loba Jan Tata Lepime, the Karaka. Dodan and Tata Leshime, the Karaka. Mohan and Tata Leship. But Chenha Magam. Dali Men Lulune Senza. May I tell you, member what? May at that make Hana, may Machibula. อ่าจุ๊ดเตจุ๊ดฉิซอคาลิจ่ารอจุ๊ดสนีมยาเทตองมาจุ๊ดเตก็จุ๊ดก็โบฉิดอ่ะเอ้ไม่รู้เว้ยบ่กว่าคว้ยลีนี่จองลีนี่ก็ซะพี่แล้วอะเสร็จชื่อแต่ตัวอะไรน่ะตรุอะเสร็จตรุโกโกฉิจ่ะเออแล้วจะตู้อะเสร็จตู้โกหาดาตู้ปั่นฉั่นขွင့်อขွင့်อี้โกอะเสร็จเนี่ยโกขันธาหาแล้วโกปั่นฉั่นยะแม้โกอขွင့်อี้ดาโกเย right အဲ့ဒါကိုယ်နဲ့ကိုယ်ခန္ဓာကိုယ်ပိုင်တဲ့ပုဂ္ဂိုလ်စီကိုယ်ကကာကွယ်လိမ့်မယ်ကိုယ်တဲ့ကိုမထိခိုက်အောင်သူလည်းသူ့တဲ့ကိုခန္ဓာကိုမထိခိုက်အောင်ကာကွယ်လိမ့်အဲ့ဒါသူ့ခွင့်ရေးသူကာကွယ်တာအဲ့ဒါကိုတယောက်သောအသက်ရှိတတ္တဝါကတခြားတယောက်သောအသက်ရှိတတ္တဝါကိုတတ်ချင်းညှင်းဆဲခြင်းဆိုတာလုံးပိုင်ခွင့်မရှိဘူးကလုံးပိုင်ခွင့်မရှိဘူးအဲ့ဒါဘယ်သူလုံးထားတဲ့ဥပ
တဘာဝဥပရိပဲဘယ်ဘုရားမှာတော့လောက်တာမဟုတ်ဘူး။ဟာဥပရိလဲတဘာဝအတိုင်းဖြစ်ရတဲ့ဥပရိဘယ်ဘုရားမှာတော့မလို့အဲ့ဒါကြောင့်ခေးလည်းအစ်စ်ဒီဘောတတ်ချင်းသည်မကောင်းဘူး။ဒုတိယမကောင်းမှုကပါလဲစတိလင်းအစ်စ်ဒီဘောသောရဘာဒုက္ကံဒုညာသုဝရိယနဲ့ရှာထားတဲ့ပစ္စည်းကိုသွားပြီးတော့ကိုကကိုကံကိုညာကိုဝရိယအလုံးမချပါနဲ့မတရားသွားယူရဲ့အဲ့ဒီနီးဟာမကောင်းဘူးဒါမလုပ်ကြနဲ့သူများရဲ့ position ကိုသွားပြီးတော့မတရားဝင်ပြီးတော့မယူနဲ့ဓမ္မလိုပြောနေကြတဲ့ပြောရင်တော့ခိုးွက်လူရဲ့ရှင်သည်မကောင်းဘူးတော့နော်နောက်တတိယမကောင်းတာတကူက sexual misconduct is very evil
ကာမကောင်ကောင်မှန်းရင်းစွာကျင့်သုံးခြင်းဟာလည်အလုံးစိုးတဲ့အကျင့်တစ်မျိုးပဲ။မင်းမြင်နေမို့လားခွေးတွေကြောင်တွေနွားတွေဆိုတဲ့ဥစ္စာဒီဆက်စုံအင်တကုစနဲ့ပတ်သက်လို့တို့မှမဟာစီးကမ်းမှမရှိဘူး။နော်။မောင်နှမဆိုတာလည်းမခွဲကြဘူး။သာမီသားဖဆိုတာလည်းမခွဲကြဘူး။ဘယ်လိုမို့လား။မှန်ပါဗျာ။အဲ့တော့စိမဲ့ကမ်းမဲ့ကာမကောင်ကိုခံစားရတဲ့ဆိုတာထိတ်ချာ လူဆိုတဲ့ဥစ္စာကစီးနေကနေနေတာကွာအဲ့ဒါကြောင့်ကာမဂုဏ်ဒိဋ္ဌာန်ပါလေစီကံရှိရတယ်ဒါကြောင့်ဆက်ဆိုတဲ့မစ်ကွန်ဒတ်ကာမဒုမိစ္ဆာစာရဆိုတာဟာလေမကောင်းမှုတစ်မျိုးပဲအဲ့ဒါကိုမထိနိုင်လူတွေကပြေးပြေးနဲ့ဒိဋ္ဌာန်လို့ပြောသွားမယ်ဆိုတော့ဟုတ်တယ်ဗျာတဲ့အဲ့ဒီဥပဒေဘယ်လိုလောက်တာဘယ်သူမှမလုပ်ဘူးတဘာဝဥပဒေ ကာယကံသုံးပါးပြီးပြီနော်။နောက်မကောင်းတာ။ပဇန်းနဲ့ပတ်သက်လို့ဘိုးကောင်းအက်ရှင်။ပဇန်းနဲ့ပတ်သက်။စကားပြောကြပြီဆိုလို့ရှိရင်မမှန်တာပြောရင်ကဘာကိုသိတုခပေး။ဟမ်။မမှန်သောစကားတစ်ခုသည်ကဘာသူကဘာသားလူအများကိုမဖြစ်ဘူး။အကျွန်းအလောင်းအလောင်းထုတ်ကပေး။စာလေးတစ်လုံးလား။ စာအုပ်ကလေးတအုပ်လားကျင်းကျက်တစ်ခုလားရေဒီယိုတယ်လီဗီရှင်းအနောင်စမန့်တစ်ခုလားအမှားလေးတစ်ခုကိုပြောလိုက်လို့ရှိရင်နားတော်နဲ့လူအပေါင်းရဲ့စိတ်နှလုံးကိုပြိတ္တာကြီးပြောင်းပြန်ဖြစ်သွားစေတယ်ဟုတ်လားမှန်ပါဗျာဥပမာပြိတ္တာကြီးရဲ့ဓမ္မနဲ့ဆိုင်တာပြောမယ်ဓမ္မနဲ့ဆိုင်တာပြောမယ်ပါလဲလို့ဆိုတော့ဆိုရပါစို့အာ ကောင်းမှုပြုရင်ကောင်းကျိုးရတယ်မကောင်းမှုပြုရင်မကောင်းကျိုးရတယ် good begets good and bad begets bad ဒါလေးကဘာမှဖြစ်တာမဟုတ်ဘူး the law natural law အဲ့ဒါမဟုတ်ဘူးကြီးညောင်းမှပြန်ပြောကောင်းမှုလုပ်လဲကောင်းကျိုးဆိုတာမရပါဘူးမကောင်းမှုလုပ်နေလို့လည်းမကောင်းကျိုးမရပါဘူး ကောင်းကောင်းမကောင်းကောင်းလူချင်တဲ့လူဘာကျိုးမှမလားအဲ့လိုစကားတစ်ခုကိုတရားရောက်ကသိပ်ပြီးတော့ဩဇာကြီးတဲ့လူတယောက်ကပြောလိုက်မိအသိဉာဏ်နဲတဲ့လူတွေကကြိုက်ပြီးတော့နောက်ကလိုင်းသွားကြမယ်ဆိုလို့ရှိရင်ကဘာသူကဘာသားလူအများဟာပြိတ္တာကြီးရမ်းမာကြီးကိုပြိတ္တာကြီးရှောင်းရက်သာဖြစ်မသွားဘူးလားဖြစ်သွားပါဗျာဘုသာဝါဒစကားတစ်လုံးဟာပြိတ္တာကြီးကဘာကြီးကိုဘာဖြစ်သေးလဲလမ်းလွဲကိုပို့နိုင်ဟု
Vipanvadakko lokkata Mudavaradi Gavaloka jiko Lammadu pore Vipanvadakko lokkata Lokkata gavaloka Sisi demya lukdharego Mudavara mudavaraga Vipanvadakko lammadu pore Amadagadakongo Asingama asingawa jide Luji deyauka Biola imesoye Kavashire lulika Dubyora lai Biro Saotele yakwame Bobya Dubyore sakalonega Duga asingwa di jira Edo dusaka Nadham biro lulika Nauka layo Vadu kavada Praita Amamnyaswa Yubitate Udavaraka Kavaku Jijere Bhetamyuwe Nidhaji Miaswabhyaya Hore Pensa Vira Bhaya Topsura Siddhire Vale? Pensa Vira Bhaya Kabama Sainire Bhi Ngavara Takhanyare Bhi Kova Luya Khanyare Bhi Kamagongo Shayam Dedun Khansajare Bhi Naviro Kabaji Alleng Khanyare Bhi Naviro Nunyan Pyusenne Nalongdaru Pyesi Khanyare Bede Riji Benabara Nunyan Dengwere Nalongdaru Pyesi Khanyare Besura Dura Mereyaku Jora Intoxicating drunk and drugs Eri Kusara Alongdaru Pyusenne Nalongdaru Dura Pyesi Pyupuitan Sinere Bekalitaku Asain Somala Apya Somala Pyu Somala Andi Somala อป่วยงลีใช่มั้ยล่ะยองซงงลีล่ะลุลุยะเลยเนาะครับ
ဘာခေါ်လဲလက်နီးစုပ်အဲ့ဒီလက်နီးစုပ်ကိုဆေးစုပ်ပန်းရိုက်တဲ့နေရာကိုပို့လိုက်ဘာဆေးမဆိုးလို့ရိုက်လို့မရတော့ဘူးနော်မှန်ပါပါဗျာလူသားတွေရဲ့နှလုံးသားမွေးလာတော့ကသန်းသန်းရှင်းရှင်းပြူပူစင်စင်အဲ့ဒီမှာ intoxicating drink and drugs ပေါ့လေရင်မထုံထဲစေတဲ့ပစ္စည်းတွေဒီထဲဝင်လဲသွားရောဒီနှလုံးသားကလက်နီးစုပ်လိုပဲပြိဿရေပျက်စီးသွားရောတဲ့တဘာမှာဆိုင်နေတဲ့ဘီကြီး၅ပါးဘာဝတိလဟာပရိသတ်ကြီးကဗမေဆိုကြီး၅မျိုးကိုတားစီးတဲ့အကျင့်ကောင်းတစ်မျိုးပဲ။နော်။မှန်ပါဗျာ။ဒါကြောင့်ကဗလူလူချင်းဆက်ဆံတဲ့အခါမှာလည်းဗာနဲ့ဆက်ဆံတယ်။စကလုံးနဲ့ပဲဆက်ဆံကြတယ်။ဒီစကားတစ်လုံးကိုမယုံရဘူးဆိုလို့ရှိရင်လူမှုဆက်ဆံရေးလောကကြီးမှာအန္တရာယ်ကြီးအလွန်များပါမယ်။ဒါကြောင့်စကားပြောရင်ဘာလို့လဲ။မှန်တာပြော။ဘာပြောမလဲ။မှန်တာပြော။ရိုးရိုးသားသားပြော။ရင်ရင်ကြီးကြီးပြော။ချက်ခင်ညညို့မှုဖြစ်စေတဲ့ဇကာကိုပြောအနှစ်သာရပါတဲ့ဇကာကိုပြောဟုတ်လားအဲ့ဒါကြောင့်အမှားပြောခြင်းဟာမကောင်းဘူးနော် telling lie is evil နော်ဟုတ်လားရုဒ္ဒဝါစာကြမ်းတမ်းသောဇကာ harsh language is evil ကြမ်းတမ်းတဲ့ဇကာဟာဒါမကောင်းဘူးတစ်မျိုးပဲနောက်ပါလားပိသုနာဝါစာခုံးတိုင်တဲ့စကားဘက်ဘိုက်တယ်နော်ကြောကောင်သာခွာစားတဲ့ဆိုတာမျိုးရှိတော့ကောင်းပြောကြွယ်ကြတော့တင်းပြောအဲ့ဒါလည်းမကောင်းဘူးပဲဟုတ်လားနောက်ပြီးတော့ useless speech ဘာအနှစ်သာရမှမပါတဲ့စကားပြောတာလဲမကောင်းဘူးတဲ့ပါဇက်နဲ့ပတ်သက်လို့ပြိဿကြီးမကောင်းဘူးဘယ်နှမျိုးလဲ၄မျိုးဖြစ်နိုင်အဲ့ဒီစကားလေးကဟာလောဘကြောင့်လည်းပြောလိမ့်မယ်ဒေါသကြောင့်လည်းပြောလိမ့်မယ်မောဟနဲ့လည်းပြောခြင်းပြောလိမ့်မယ်လောဘဒေါသမောဟဆိုတာဟာမကောင်းမှုအလုံးစုံရဲ့သူက origin တယ်ဟုတ်လားမှန်ပါဗျာဒီတော့ဘယ်နှခုရပါလဲခုနှစ်ခုရပါကိုယ်မူရနဲ့ပတ်သက်လို့3ခုနှုတ်မူရနဲ့ပတ်သက်လို့4ခုအဲ့ဒါတွေကမကောင်းတာလေဤပေါ့နောက်စိတ်နဲ့ပတ်သက်လို့မနောကံ mental action နဲ့ပတ်သက်လို့သုံးခုရှိတယ်မကောင်းတာ။ဘာလဲလို့ဆိုတော့ပါဠိလိုပြောကြဆိုရှင်းဘူးဆိုတာအဘိဇ္ဇာပါလေလေ။နောက်တစ်မျိုးကဗျာပါဒ။နောက်တစ်မျိုးကမိစ္ဆာဒိဋ္ဌိ။ဒိဋ္ဌကြီးတစ်ပါလေ။အဘိဇ္ဇာ။နှစ်ကဗျာပါဒ။သုံးမိစ္ဆာဒိဋ္ဌိ။အဲ့ဒီသုံးခုက mental action နဲ့ပတ်သက်လို့မကောင်းမှုတွေအဘိဇ္ဇာဆိုတာဘာလဲလို့ဆိုလို့ရှိရင်ကိုယ်ကံကိုဉဏ်ကိုဝိရိယဘာမှအစွမ်းမထုတ်အသုံးမချလို့တဲ့စိတ်ထားညံ့သူတရုပ်ရောက်သည်သူတော်ဘာတို့သူကံသူဉဏ်သူဝိရိယနဲ့ရှာထားတဲ့ပစ္စည်းတွေကိုရကျင်တဲ့စိတ်တွေဖြစ်နေတာသူတော်ဘာရဲ့ပိုင်ဆိုင်ခွင့်တွေကိုကိုကမတရားပိုင်ဆိုင်ခြင်းနဲ့စိတ်တွေပေါက်နေတာဟာဒါအဘိဇ္ဇာကဗေတ္တစေနော်အဲ့ဒါကဘုသူတန်တန်မမဒီစိတ်မျိုးဟာမရှိကောင်းဘူးရှိကောင်းသလားရှိကောင်းပါဗျာတိုင်းပြည်နဲ့မပြောနဲ့လူမျိုးနဲ့မပြောနဲ့ဘာသာစကားနဲ့မပြောနဲ့ကိုယ်ကိုယ်မှုနဲ့မပြောနဲ့အဲ့ဒါတွေအသာလေးပဲတာလူသမန်အနေနဲ့စဉ်းစားပြီးတော့ဒီစိတ်မျိုးကိုဘယ်လူမှမမွေးကောင်းဘူးဟုတ်လားအဲ့တော့မကောင်းမှုတိုင်းဟာပရိသတ်ကြီးလူမျိုးတိုင်းနဲ့ဆိုင်တယ်နော်လူတိုင်းနဲ့ဆိုင်တယ်ဒီလူနဲ့သာဆိုင်ပြီးတော့ကိုလူနဲ့မဆိုင်ဘူးလို့ဒီလိုမဟုတ်ဘူးနော်ဥပမာဘုရားတို့ပြောကောင်းသားဥပမာပြောကောင်းမိတယ်ဖြားတက်တယ်ခါဘလောက်ဖြားတယ်135ဖြားတာအာ108ရောက်ဒီတော့ပမာလေးဖြားတော့လဲဒီတိုင်းတရုတ်ကလားလေးဖြားလဲဒါအင်္ဂလိပ်အမေရိကန်ဖြားရင်လဲဒါဒီတိုင်းပဲဟုတ်တယ်ဘယ်သံဃာမီတာနဲ့ပဲတိုင်တိုင်ဘသူအပြားဖြစ်ဖြစ်ဒီလိုပဲထွက်လာ